Hello, my mingla ba khmyo chanaw ye me tin ga channel ga ni pyan le chu so lite ba de chanaw ye me tin ga channel ga ni di ni tin sat bi ma chaung ga do sia yi san san ni ko ye de phat sa de ro bi ni ho san ni ko tin sat bi ma be phit ba de khmyo yo san yu na ma sin ni ma chanaw ye me tin ga channel ko subscribe ni ya de so yin subscribe ni bi a be twa ja ba lite yan share le lou bi twa bu ma mi ja ba ne no a long no chin mi su chin pran paw sei chan sa chin ko yi cham ma chin ne pi song ja ba si lu le ကျွန်တော်တို့ရ ဲ့ မေတ္တာ channel ကနေစုတောင်းမြတ်တာပို့တာလိုက်ပါတယ်ကဲကုဆလဗီရောဆရာကြီးဆန်းစန်းနေဘွေးဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတနေ့ကတွင်နေ့မွေးသူအားလုံးမင်္ဂလာပါတနေ့ကတွင်နေ့မွေးသူအားလုံးမင်္ဂလာပါလက်ထောင်20လေးမတ်လ10ရက်ကနေ20ရက်နေ့အတော်အတွင်းမှာအကျန်းစီရွယ်ချက်တွေကိုရှေ့တိုးလှုပ်လို့ကောင်းတဲ့ကာလဖြစ်ပါတယ် ကာလရှိကြကြိုးပမ်းကြိုးစားဆောင်ရွက်ထားသည့်တို့ရဲ့အနှစ်သာရကိုဖော်ထုတ်နိုင်တဲ့ကာလအနှစ်သာရရရှိမယ်ဘဝတက်လန်းပွင့်တဲ့အနေထားရှိတယ်ခရီးကိစ္စအစဉ်ပြေမယ်ဥတီကျပြောင်းပြီးလောကကျင်းတို့ရဲ့တိုးတက်မှုကိုရရှိမယ်ရင်းနှီးသူများနဲ့စကားများရတတ်တယ်အပြိုင်တိုက်ခတ်နေကြတဲ့ကတိုးတက်မှုကံပွင့်တယ်ရှင်းရနေမှာ ရှားပိုင်ခွင့်နေပြန်ရခြင်းတိုးတက်ခြင်းနဲ့ကံမြမခြင်းတွေကိုကြုံတွေ့မယ်တနာသိတိနက္ခတ်စမ်းရှင်တဲ့နေ့ဖြစ်တယ်မနေ့9နိုင်50 6မိနစ်နဲ့စံတိုင်း50 2မိနစ်အတွင်းမှာငွေဆက်ကူတရက်ကိုအမွေးနှံသာပြန်ပြီးလူနဲ့ဆောင်းလိုက်ပါကိုယ့်ရဲ့နေရာတော့အရာရာဆင်ပြေမှုတိုးတက်မှုတွေရှိမယ်ဆယ်ရက်နေ့မှာတိုးချက်လုပ်ကြမှုတွေအောင်မြင်မယ် ၁၇ရက်နေ့အတော်တန်စိတ်ပင်ပန်းမယ်။သွားတာလည်းခရီးမရောက်သလိုဖြစ်မယ်။ပြီးမှအစဉ်ပြေသွားမယ်။၁၂ရက်နေ့မှာရပိုင်ခွင့်နေပြန်ရခြင်းအတိုက်ခံကြမှတိုးတက်ခြင်းတွေကိုကြုံမယ်။၁၃ရက်နေ့မှာစိတ်ပင်ပန်းလူပင်ပန်းနဲ့ဖြတ်သန်းရမယ်။အခက်အခဲကြားတွေကကိုယ်အတတ်နိုင်ဆုံးစူးစမ်းပြီးလောက်ကန်ပြီးကိစ္စမှန်သမျှဆောင်ရွက်အစဉ်ပြေမှုကိုရယူနိုင်တယ်။၁၄ရက်နေ့ ကောင်းစီကောင်းလျှော်ပြည့်ရကောင်းတဲ့ရက်တစ်ခုဖြစ်တယ်အဲ့ဒီနေ့မှာအသွာလာနေတိုင်းဂယုဆိုင်ရမယ့်နေ့တစ်ခုဖြစ်တယ်အဲ့ဒီနေ့မှာလည်းအတိုက်ခံလေးတွေရှိတယ်ဒီကာလအတွင်း၁၇ရက်နေ့မှာအနောက်တောင်ရက်ကိုတည်သွားစေအနည်းရှိတတ်တာဂယုဆိုင်မနေ့9နိုင်နဲ့10နိုင်ခွဲကြဖြစ်တယ်၁၄ရက်နေ့မှာလည်းမတော်တဆနေရှိတတ်တယ်အရှိတောင်ရက်ကိုတည်သွားစေအနည်းရှိတတ်တယ် နေကေ၃နိုင်နဲ့၄နိုင်ခွဲအတွင်သွားလာဂယုဆိုင်ရမှာဖြစ်တယ်။တပတ်တာကာလအတော်အတွင်းမှာတနင်္ဂနွေနေ့မွေးသူတွေနဲ့ပူးပေါင်းလုပ်တဲ့လုပ်တွေကြိုးပေးတယ်။တောက်ကြနေ့စနေနေ့မွေးသူတွေတန်ခါလဲကောင်းသောအထောက်ကူနဲ့တိုးတက်မှုတွေကိုရရှိလိမ့်မယ်။တနင်္လာနေ့ဂျာသပတိနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေတမျိုးပြီးတမျိုးကြုံနိုင်တယ်။ နှစ်ခုကိုကနံကျိုးပေးတယ်အဖြူအစိမ်းမိခိုးရောင်တို့ကိုဝတ်ဆင်သုံးဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်ဒီကာလအတွင်းအပြန်ရောင်းဖဲချိုးတစ်ခုကိုအထုံးထုံးထုံးပြီးတော့လူနဲ့ဆောင်လိုက်ပါအရာရာဆင်ပြေသွားပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ 2024ခုနှစ်မတ်လ10ရက်နေ့အနေနဲ့14ရက်နေ့တော်တွင်ကာလအင်မတန်ကောင်းတယ်အရာရာဆင်ပြေမယ်ရှိမှန်းချက်အောင်မြင်မယ်မိကောင်းဆွေကောင်တောက်ကူရမယ်အတတ်ပညာကျန်စီသူတွေအောင်မြင်မယ်လုပ်ငန်းလုပ်ကင်သူတွေတိုးတက်မယ်ပြိုရွယ်သူတွေစမ်းပွင့်မယ်အလုပ်နေတာဘဝနေတာတိုးတက်ခြင်းအောင်မြင်ခြင်းတွေကိုမုန်းချကြုံမယ်ဝေးကြီးကံကောင်းခြင်းနဲ့လက်ပွင့်ခြင်းတို့ကို
ရှင်မန်းချက်တရားမြင်မယ်ခက်ခဲကြတာဖြစ်ရှင်ပြီးတို့တယ်မယ်ဆယ်ရက်နေ့ကတော့ရံတော်များမယ်တိုက်ခတ်တဲ့ရှင်ပြီးလောက်ရမယ်စတ္တရက်မှာမတော်တဆထိခိုက်မှန်ရဲ့ကျူးဆက်ရမယ်အနောက်တောင်ရက်ကိုဒီသွားစရာနေဖြစ်တတ်တယ်မနေ့ကိုနိုင်တယ်ဆယ်နေ့ခွဲကြသွားလာကျူးဆက်ရမယ်စတ္တရက်နေ့ကတော့အလုံးစုံကံကောင်းခြင်းနဲ့ဆင်ပြေခြင်းနေရှိတဲ့ငွေကြီးလတ်လာပါစီးပွားကံကောင်းခြင်းနေကြောင
setting I'm going to give you, say, I'm a sit down yago, toilas in the time. Yanni don't any lean and great drain, toil and need time to be you, say, I'm a any my gonzi gon shop you. 出家所算在地几码的内丹的甘有马经过救命。这把大队家大部的不图应该内围度的内队员就是没。这年来内造家内围度面将谁能识别没？东空过个内内就别的。阿边要你要接触要那个东边，阿罗西亚给啥三元吧？这边班培养六吧，松班会三系列班会队里的培养感染了出家所高年感染了。 苏当片，结束点嘛。应该你没读啊侬，明个啦吧？那他们那十里，马吃了，十一年呢？十里一年对嘛？一百的表内呢，都得不认识没？起码这些的个啥点高铁跑来呢？无啦，这起码没路铺的呢，路在江西的，老街后面没？旮旯是家三元大的路的个呢？表内土炮都给来没？ အတိုက်ခံနေကြတဲ့အတန်းပေါ်မယ်နေနေရလုံနေရဆက်ဆက်တဲ့ဝင်ကျင်ပြောင်းနေရှိမယ်တခါမှမလို့ဖူးသေးတဲ့လုံးသေးတွေကိုရှေ့တိုးရွှေဆောင်ရွက်ရမှထူးခြားတဲ့အောင်မြင်မှုနဲ့တိုးတက်မှုတွေကိုရရှိနိုင်ပါတယ်ရှေ့ရနေရရရကောင်းသောနေ့တစ်ခုဖြစ်တဲ့အလိုပြေဆုံးခြင်းနဲ့ဘဝတိုးတက်ခြင်းကိုဖန်တီးနိုင်တဲ့နေ့ဖြစ်တယ်ကိုယ့်ရနေ့မှာရပိုင်권နေကိုလက်ဝဲပြန်ရမယ် အခက်အခဲအားလုံးကိုဖြေရှင်းနိုင်မယ်။ဆယ်ရည်နှစ်ရောငွေကြေးကလက်လာပါကစီးပွားကထူးတိုးတက်မယ်။ဆတ္တရည်နှစ်မှာမတော်တဆထိခိုက်မှုအနေရကြီးဆက်ရမယ်။အဓိကအနောက်တောင်ရက်ကိုတည်သွားစဉ်အနေရှိတဲ့ရန်နဲ့လည်းရှင်ပြီးလောရမယ်။ပြီးမှဆင်ပြေမယ်။ဆယ်နှစ်ရည်နှစ်မှာတော့ထူးထူးခြားခြားကောင်းခြင်းကံနဲ့အလိုပြေဆုံးခြင်းနဲ့ရှင်မယ်။ဆတ္တရည်နှစ်မှာ ရတဲ့နယ်လုတ်တွေပြန်လဲစတင်ခြင်းနဲ့ဘဝကံတက်လမ်းပွင့်ခြင်းကိုကြောင်းမယ်ဆယ်လေးရည်နှစ်မှာအသွာလာကြည့်ဆက်ရမယ်အဓိကအရှိတောင်ရက်ကိုသွားစဉ်အနေဖြစ်တတ်တယ်ညနေ၃နာရီနဲ့၄နာရီခွဲကြမှာအသွာလာကြည့်ဆက်ပါအဲ့ဒီမှာခေါင်းစည်းခေါင်းလျှော်ပြည့်ရထူးထူးခြားခြားကောင်းခြင်းကံနဲ့ကြိုးပမ်းခြင်းကံနဲ့ပေါ်ထွန်းမှာကိုအထင်ရှားတွေ့ရပါတယ် တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေနဲ့ပူးတွဲပြီးလုပ်တဲ့လုပ်တွေအစဉ်ပြေမယ်တနင်္ဂနွေနေ့စနေနေ့မွေးသူများနဲ့တွဲလုပ်တဲ့လုပ်တွေအရောစေနောင်ရှယ်လေးတွေရှိတတ်ပါတယ်တစ်လေးကိုကနန်ကျိုးပြီးတဲ့အဝါရောင်ပြာရောင်နုနေရောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စလေးတွေဆောင်ရွက်နိုင်ပါတယ်ရှေ့ရနေ့မတ်လအိနေရဒနာသီတိနက္ခဆန်းရှင်နဲ့နေ့ဖြစ်တဲ့စွမ်းသတ္တိမတန်ကြ
Dreamer. Pejo and need to Google. A tone tone on Tommy Paisan de Tabby. Sama Gagonimia Love with Jimia Pietoma me Jesu Dema, eh? Oh, do name with you, I know. Mingalava Natana said Legune. Marchla. She and he and eh? Sally and he, Dodwin Galaha. She manches the day called Teponine. May gong sweet gong talk with ya. Supan long and jupe me, be a da gong me. Loya piezo me. Midazu line, loaded gazade, simpy me. Zatane loaded piane satinine. By Samu gazade, Pioso Same Amianine. A ya win a sasabi, loca murie, gondo, Joseco yashime. Chechen son piabi, sheto son yue cheno ye, anitha gongo, yashime. She any. Lapwinjin, Campwinjin, she did, another did neck as sunshine and nip yet, eh? Mane go nang as a shikane, send nang as a net dreamer. Ban a wad to win Piatin being with Jikisa Sutan.
ကိုယ့်ရဲ့နေမှာအရာရာစင်ပြေတဲ့အနေထားနဲ့တိုးတက်တဲ့ကံနေပေါ်ပါမယ်အခက်အခဲကြားတွေကလောကန်ကျိုးပေးခြင်းကိုကြောင့်မယ်ဆယ်ရဲ့နေမှာရှင်မန်းချက်တစ်တစ်လက်တွေ့ကောင်းတဲ့ပေါ်ပြီးကျိုးပေးပြီးတိုးတက်စတဲ့ရဲ့နေမှာပြဿနာနှမျိုးဖြေရှင်းရတတ်တယ်အနောက်တောင်ရောက်ကုန်ဒီအနေရရှိတတ်တယ်မနေ့ကိုယ်နိုင်တဲ့စေတန်ခွဲကြအသွာလာကျူးဆိုင်ရမယ်ဆယ်နှစ်ရဲ့နေမှာအတိုက်ခ
Kanja Delam Bome, Shimbiamu Aminjine, Bawa Dute Chinchum. Selene, Gonsi Gonshom, Mingala Shido Nipiate, Adwala Nitang, you say. Yanni Tonane Lina Gwedwe, Adwala, Ma Tigai Dade, and Yashida De. A shade down Yaku Dwazi and Ye Pietago, Kayu Sayama Piapare. Danila Ni Dajani. Ingani Mwedude, Ganjo Pide Jadabadini Sinini Mwedu Miajang, say now shape yet that day. Chow, Thong Konganani, a jubide, a piayang bayang nuniyoni, whippy, a lucia, Samyaba, bayang nizi, pia galubi, a lucia, sudan piene, mate, Jesu de mate. Jadabadini Mwedu alo, Mingalaba, Natana said legune. March la Shiagane, Selene, a dodrema, a taken anomo jolame, Gimanchete almime, a tapinya never what do deme, go dine rele, pinya da do deme, midazu dre, pinya shadumiashile, somewhere piso murima, to do chojo almime, wages Susanya in Badan Keme, go kesade, to the bakesade dre, a chingo lupan pinime, Shiani maro. Go Kesade, Mian Kesade, Uza Baby Loame. Go Yanima, Jambati Pekari, Ne Tate Drepima, Lupizo Jingo Chome. Say Yaniaro, Tulujaja Gone Nitane, Dote Tecane Pore, A Yawine Sasabi Lotari, Jubime. Sadi Yani, Jam Yame, Dakam Yame, A now down Yago di Dose, and Yashida de Menegona in Sena Gueja, A Thuana, you say me. Sandy and Emma, we jill la ba gangani, lotamia jansi de mia omni jingo jome. Sadonia niaro, jampati pegani ne tete tuya de de, lu yon tano miao. Sally and Emma, gonsi gonsho tuya. Ibadan gone yepiete, janditi omni nine, adwala gyu sayame. A shedown yako uti doze and yepiete, yanni thonine, lina guetwe, adwala nita in the dishiame. Danila ni Thaljani Sini ni Mwedude Ganju Pide, Danigan Rene Botu ni Mwedude Toka Pide De. Li Kong Ngagana ni Ju Pide, Anyu Yang Pya Yang Migu Yang Noko Thobi, Alo Shia Sangyuan Pa. Shiye ni Mane Go Nai Maze Go Mane Ka Ni Sanai Nasenda Mane Dwe Ma. Pai San Yi Te Ma Tatao Nang Tong Yue Te Tha Nai Pa. Tu Cha Sua Lapuin Je Mia Naga Dwe Ya La Ma Ni Ma. Tanadi di swango yama pieto, Jesu demai. Taujane mwedu alo mingalaba. Natao nase legune marchla sheyene yane, sali yane dodwen kalaha. A piaule ne dute murishime, yimanche te te omyame, a keke chonwane me, lumiowe jubim, a yawene sasapi lo de lo jubim, a me amado, kode te jide, a myothmi jike jama e chujame. Pinyada, Jansini Ludi Amyame, a keke tonwame, a yawina sasabido, loka jinye, gondo juze yet netarago yashime. See anima, Longan Jansi Yuaja Amyaja, yawina sasa kanganyan shim, Danadi di neka sanshine, Mane, Mane, Maze Gominikani, Sena Gazet Nemane Drema, Paisa yet the Satin Thoswe, Tujade Lapuin shim. Go yanima. A taikan anongo jobi lo ya bieso jene, de lampuin jin jome. Se yenima, mana ne le dwe kwame, sepe man, lupe man pim. Se di yenima, udi jetine, omimu lanyang pome, matorza ni erog yu sayame. A now down yago thwas in the di tamane, gona ne sena ngwe dwe yam yame, and a cho thwabino, yan luthwan. Se di yenima, yamanguine kumpianya, a keke anongo jo lobby omime kikisa, simpime. Satoyanima, Lapwin, Gampwin, Luya Pizongine,
အလုံးစုံကံကောင်းခြင်းကိုကြောင်းဆယ်လေးရက်နေ့မှာငွေအဖတ်မတည်ဘူးအကုန်ကြများမယ်ကောင်းစေကောင်းလျှော့ပြုရန်ကောင်းတဲ့နေ့ဖြစ်တယ်မတော်တဆနဲ့သတိထားရမယ်အရှိတောင်ရက်ကိုဒီတော်ဇာနဲ့ရှိတဲ့တဲ့ညနေ၃နာရီနဲ့၄နာရီခွဲအတွင်းအသွားလာကြည့်ဆိုင်ရပါမယ်ကြာသပတေးနေ့ဘုသူနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနေ့ကနေ့တနေ့လာမွေးသူတွေဒုက္ခပေးတဲ့ခွန်၆ တုံးကနေ့ကျိုးပေးတယ်အစိမ်းရောက်မိကိုရောက်အပြာရောက်နေသုံးပြီးအလို့ရှိရကိစ္စတွေဆောင်ရွက်ပါတည့်ရွယ်စင်ကိုအမွေးနာသာပြန်လူနဲ့ဆောင်အလို့ရှိရဆောင်ရွက်အောင်မြင်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်မတ်လ၈ရက်ကနေ၁၄ရက်နေ့တော်တွင်မှာအင်မတန်ရံများတယ်မှားနာတဲ့လက်တွေကွာဟမယ်တပါးသူ ကြောင့်ကိုမှာစိန်လောက်ရှိဖြစ်တယ်ပြဿနာလှုပ်ထားတဲ့သူတွေပြဿနာကိုတန်ပုံချတတ်တယ်ကိုကအာနာတတ္တသနာတတ္တယုံစားတတ်တဲ့အပေါ်မှာအခွင့်ရေးယူတဲ့သူတွေနဲ့တွေ့တတ်တယ်မတော်တဆညာလည်းကြည့်ဆက်ရမယ်အတိုက်ခံချုပ်ပြီးရင်လေထူးခြားတဲ့ကောင်းခြင်းခံတွေကစက်တိုက်ပေါ်မယ်ရှင်းရနေရအတိုက်ခံများတဲ့နေ့အရာသတိထားမယ်နေ့အဲ့ဒီနေ့ ဒနာသီတိနက္ခဆန်းရှင်တယ်မနေ့9နိုင်90ကိုမိနစ်ကနေစနေ9နှစ်မိနစ်အတွင်းအိမ်မှာရှိတဲ့ဖျားစင်မှာအမွေးတိုင်ထုံးပြီးဆုတောင်းပိုက်ဆံရဖို့ဆုတောင်းပြေမယ်ကိုယ့်ရဲ့နေ့မှာဥတီကျက်တဲ့နေ့ရှေ့တိုးလွတ်လိုက်တာအဆင်ပြေသွားမယ်အတိုက်ခံရလို့ကြော်လွှမ်းနိုင်မယ်စနေ့နေ့မှာရပိုင်ခွင့်နေကိုပြန်လဲတောင်းဆိုရယူနိုင်တယ်စက်တရက်နေ့ဝေးကြီးကလုပ်ငန်းကဘဝကအထူးထုတ်တဲ့မယ် မတော်တဆညာကြီးဆက်ရမယ်အနောက်တောင်ရက်ကိုဒီသွားဇာနေဖြစ်တတ်တယ်မနေ့ကိုနိုင်တဲ့စေနိုင်ခွဲကြသတိရှိအဲ့ဒီရပိုင်အိမ့်နိုင်ပိုင်ကျွိုင်းအလုံးစုံကောင်းတယ်ဆက်နေရနေ့မှာကိုကိစ္စမဟုတ်ပဲသူတစ်ပါးကိစ္စတွေအတွက်အတော်ကိုစိတ်ပင်ပန်းလူပင်ပန်းဖြစ်စက်သောရနေ့မှာစာရွက်စာနဲ့လက်ပြောင်းလဲလွယ်သတိထားဝေကြီးပေးอยู่ညင်းပွားဇာတိဖြစ်တတ်တယ်ရန်တိုက်ခံနေများတတ်တယ်စိတ်ပင်ပန
ကျွန်တော်တို့ရမယ်တဲ့ငါခြံတွေကနေပြန်လဲကျိုးစားရမယ်အရှိတောင်းရက်ကိုဒီသွားစရာနေဖြစ်တတ်တယ်အဓိကညနေ၃နာရီနဲ့၄နာရီခွဲအတွင်းသွားလာကျူးဆမ်းမယ်အလောက်ချာရွေချက်တွေမှာထူးထူးခြားခြားအောင်မယ်ဂျာတာပတိနေတောက်ချာနေစနေနေ့မွေးသူတွေကောင်းချိုးပေးတယ် ကြည်သာမိခေါင်းမြင့်မွန်တော်မဂါကြည်သာခြင်းသည်အရှင်မွေးမိခင်နှင့်ဖခင်တို့အားရကြပါစေအမြဝေဤမသွေနှိမ့်စာဤကာယကိုစောင့်နာပြီလံကိုစောင့်နယ်လံမလက်စီအားပြီးငါဤမိတ္တာဆင်းရဲသရသမာဘုရားကစာယမအစာဒေဝရက္ခအိနာဘုမာဒေဝီဒေဝဝေသာစေအာခသာစုဘုမေစုမြုပ်ကဲ့စုံနှံအထုမယီအမြတ်ပုံညာကုသလကိုရကြပါစေအမြဝေဤတပိသသာသတ္တဝါဟုနန္နာလောကအနန္တတွင်မပြတ်ဆင်းကားသတ္တဝါသာဘုံကဝနှင့်ဝိညာဏတိတိတရ
ဒီနေ့ကျွန်တော်တို့ရဲ့မေတ္တာငါးချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေတ္တာငါးချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေတ္တာငါးချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်အားလုံးကြရမြအမြအမြအမြယူရောမူကြပါကုန်လို့သာဓုသာဓုသာဓုအားလုံးကြရမြအမြအမြအမြယူရောမူကြပါကုန်လို့သာဓုသာဓုသာဓုအမြကြရပြီအားလုံးကိုယ်စိတ်နဲ့ပါကျမ်းမာကြရချမ်းသာကြရဖြစ်ကြပါစေတ
cut the ink in your body. Say, do I go by Loya Sana, Piwa, Naya, body. I don't make Jama Java, the Chana Java, the Chana Java, the Say Chana, go eat Jama, and a piece of Nanyava.